Hello Chiara. Yeah, Sorry ba hope chong di pe chong ne pyaung lai da le cha le ma mene lo chain wi lai ya lo le hop pi no a lo yin de pet dong ga le chano lo tin ngan da le အဒီအပိုင်းလေးပေါ့နော်ကျွန်တော်ဒီဟာကိုကြည့်ပြီးတော့ပရိုဂရမ်ကြီးတာလေးပတ်မိရလားလို့တီဟောက်နေဆိုအမှတ်မိရလားဆရာအတန်ဂလိရှ်ပြီအတန်မကြောက်ဘူးလားလို့လားဟယ်လိုအတန်ကြောက်ရဆရာโอเคโอเคမမီလာဒီတရားကြီးရလေဒီရတယ်လားအဲ့လိုလားဘယ်မှာပြီးခဲ့ဒီမှာပြီးခဲ့တယ်နော်ဒါမစပြီးပါရဲ့ဒါကြီးပြောရတယ်လည်းရေးပြီးကြရဆရာအဲ့တော့အဲ့မှာကျွန်တော်ပြန်ပြီးတော့ရေးပြပြီးပါရဲ့နော်ဆက်လက်ပုံမှာတင်ခိုင်းတာအဆင်ပြေဘူးကြီးပြီးပါဟုတ်ပြီနော်ပက်လက်လည်းမရှိသေးဘူးနော်ပက်လက်ကောက်မရှိသေးဘူးဒါဆိုရင်ပြန်ပြီးတော့ကျွန်တော်တို့ရေးကြည့်အောင်နော်ဒီအေးဆက်ဆက်ကြီးနော်မှတ်မိလားဒါမှတ်မိမယ်ထင်တယ်ဒါတော့အဲ့တော့ဘာလို့ခင်ရလဲဆိုတော့ပထမဆုံးအဆင့်မှာနော် user တွေစီကနေပြီးတော့ကဏ္ဍနှလုံးကို import တွင်းခိုင်းတယ်အဲ့တော့ user တွေစီကနေကဏ္ဍနှလုံးကို import တွင်းခိုင်းတယ်ဆိုတော့ကျွန်တော်ထုံးစံနဲ့ IMP လို့ပဲရေးပေးလိုက်ရင်ဘာဖြစ်လဲဆိုတော့ IMP ဆိုတဲ့ကုတ်ကတဲ့နော် IMP ဆိုပြီးရေးရတဲ့ကုတ်စီတဲ့ fetch the import value type in bind the user into the accumulator နော် user ကနေလိုက်ထည့်လိုက်တဲ့တန်ဖိုးလေးတွေကိုတဲ့ accumulator ပေါ်ကိုတဲ့သူကသွားပြီးတော့တင်လိုက်ပါတယ်တဲ့အဲ့တော့ဒီနေရာမှာစကလုံးအသစ်ဆန်တစ်ခုနေနဲ့ accumulator ဆိုရဲဟာလုံးကျွန်တော်တွေ့ရလိမ့်မယ်တကယ်တော့ဒါနော်စကလုံးအသစ်ဆန်တော့မဟုတ်ပါဘူးနော်ဒီရှေ့မှာကျွန်တော်တို့ဒီ CPU ပုံလေးကိုကျွန်တော်ဆွဲခိုင်းရတယ် CPU ပုံလေးကိုဆွဲခိုင်းခဲ့ခြင်းတုန်းကဘာပါလဲဆိုတော့ register ဆိုတဲ့ဟာဒီပါတယ်အဲ့တော့ accumulator ဆိုတာကဒီ register ထဲမှာပါဝင်တဲ့အစိပ်ပိုင်းတစ်ခုပဲနော်အဲ့ဒီ accumulator နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကနည်းနည်းလောက်တွားရောက်ပြီးတော့ကြည့်လိုက်မယ်ဆိုရင်နော်ဘာတွေတွေ့ရလဲဆိုတော့နော်ဒီ all about accumulator ဆိုတဲ့ဒီယာကြီးကိုကျွန်တော်ဖတ်ကြည့်လိုက်မယ်နော် accumulator ဆိုတာကလည်းနော် short term memory for CPU တဲ့နော်ကျွန်တော် CPU အတွက်ယာယီသိမ်းဆည်းနိုင်တဲ့ memory အနည်းဆိုတာသုံးနေတယ်ပေါ့နော် short term ဆိုတာခဏခဏသိမ်းဆည်းမှုနဲ့ဆိုတာသုံးနေတယ်နော် when adding two number together the CPU will hold the first number in accumulator then add the second number to the accumulator before နော်ဆိုတော့ကျွန်တော်ကကဏ္ဍနှစ်ခုကိုပေါင်းပြီဆိုရင်တဲ့နော်ဒီ CPU ထဲမှာလည်းပထမဆုံးကဏ္ဍကိုသူကဟိုးတယ်နော်ကျွန်တော်ကြိုင်ထားတယ်လို့သူကဒီနေရာမှာဟိုးဆိုတဲ့စာလုံးသုံးထားတယ်တကယ်တော့ CPU ထဲကကဏ္ဍလုံးထက်ထားတယ်ပေါ့နော်အဲ့ဒုတိယနံပါတ်ကိုအဲ့ဒီကဏ္ဍပထမဆုံးထက်တဲ့ကဏ္ဍထဲမှာအရင်ထက်တဲ့ကဏ္ဍပေါ်မှာသွားပြီးတော့ပေါင်းလိုက်ပါတယ်တဲ့ရမယ်နော်ရလားဘောပေါ့ရ CPU ရဲ့လွတ်လွတ်ပုံလေးနားလေလား Yes sir ဟုတ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာเนาะဒီပုံလေးတစ်ခုတစ်ချက်ပြန်ကြည့်မယ်เนาะဒီမှာဘာရှိလဲဆိုတော့ကျွန်တော်တို့ဒီကုတ်နှစ်ကြောင်းရှိတယ်ပထမတစ်ကြောင်းကဘာလဲဆိုတော့ NDA 30ဒုတိယတစ်ကြောင်းကဘာလဲဆိုတော့ ADD 11เนาะအဲ့တော့ NDA နဲ့ ADD နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တစ်ချက်လောက်ဒီမှာသွားကြည့်မယ် NDA ဆိုတာကဘာလဲဆိုတော့ accumulator ပေါ်ကနေပြီးတော့เนาะဒီ memory ပေါ်ကနေပြီးတော့ accumulator ပေါ်သွားတင်တာနဲဒီ ADD ကျွန်တော် STA ကကြာတော့ဗာလဲဆိုတော့
memory ပေါ့ accumulator လို့ခေါ်တယ် CPU ထဲမှာရှိတဲ့ register တစ်ခုရှိတယ် memory တစ်ခုရှိတယ်เนาะဒါက accumulator ပေါ့ ECC ပေါ့အတူကဒီဘက်မှာကကျွန်တော် memory ပေါ့နော်အဲ့တော့ SDA ဆိုတာ accumulator ထဲက data ကိုကျွန်တော် memory ပေါ်မှာသွားတင်တာ NDA ဆိုတာကကျွန်တော် memory ထဲက data ကို accumulator ပေါ်ပြန်ဆွဲတင်တာเนาะအဲ့တော့အဲ့ဒီဘောတရားကိုကျွန်တော်သိပြီဆိုရင်ဒီဘက်မှာပါရှိလဲဆိုတော့เนาะဒီ NDA ဆိုရာလေးရှိတယ်အဲ့တော့ after executing the first instruction NDA ကျွန်တော်ကသူကဒီ code တွေအကုန်လုံးပြောဘာလို့ခေါ်လဲဆိုတော့ instruction လို့ခေါ်တယ်เนาะပရမဆုံး instruction ဖြစ်တဲ့ NDA ကိုတဲ့NDA တစ်ဆယ်ဆိုတဲ့ဟာကိုတဲ့ဟုတ်ပါ executing ဆိုတာเนาะဒီတွက်ချက်လို့ဆောင်ပြီးရတဲ့ခါမှာတဲ့ဘာဖြစ်လို့ဆိုတော့ the accumulator ဟို the number 45เนาะ45ဆိုတဲ့ကဏ္ဍကိုတဲ့တွားပြီးကိုင်တင်ထားလိုက်ပြီတဲ့ accumulator ပေါ်မှာတင်ထားလိုက်ပါတယ်အဲ့တော့ဆိုတော့ NDA တစ်ဆယ်ဆိုတော့ NDA ရဲ့နောက်မှာဗာလဲဆိုတော့ NDA လို့ဆောင်ချက်ပြီး memory ပေါ်က data ကို accumulator ပေါ်တင်ပြရမယ် NDA ရဲ့နောက်မှာဗာလဲတစ်ဆယ်ဆိုတံပိုးလိုက်တယ်အဲ့တော့တစ်ဆယ်ဆိုတော့ဗာလဲဆိုတော့ကျွန်တော် location ကျွန်တော်ရဲ့ run ရဲ့ location ပေါ့ညပြီအဲ့တော့ memory တင်ရတဲ့ run ရဲ့ location တစ်ဆယ်ကိုသွားကြည့်လိုက်တော့တစ်ဆယ်မှာဘာတန်ဖိုးရှိနေလဲဆိုတော့45ဆိုတဲ့ content တစ်ခုရှိနေတယ်အဲ့တော့45ဆိုတဲ့ content ကိုဘယ်ပေါ်ဆွဲတင်လိုက်လဲဆိုတော့ accumulator ပေါ်ကိုသွားပြီးတော့ဆွဲတင်လိုက်တယ်နားလည်မနော်အဲ့တော့အဲ့ဒါပြီးသွားပြီဆိုတော့အဲဒုတိယတစ်စိပြန်တော့မယ်ဒုတိယတစ်စိမှာကျတော့ဗာလဲဆိုတော့ after executing the second instruction edit တဲ့နောက်ဒုတိယ instruction ပေါ့နော်ကျွန်တော်တို့ဒီ program လေးမှာကရှိတာက instruction code ကနှစ်ကြောင်းပဲရှိတယ်ဒီအပြင် instruction ဆိုတဲ့အရာကနှစ်ခုပဲရှိတယ်အဲ့တော့ဒုတိယ instruction ဖြစ်တဲ့ edit level ဆိုတဲ့နော်ဒီအရာပြီးသွားတဲ့ခါမှာတဲ့နော်ဒီ accumulator ကတဲ့နော် the result of add calculation တဲ့နော်ဒီပေါင်းတဲ့ဆိုတဲ့လုံဆောင်ချက်ရဲ့နော်အဖြေကိုတဲ့တင်ထားလိုက်ပါတယ်တဲ့အဲ့ကျွန်တော်ကြည့်လိုက်မယ်ဆိုရင်နော် add AD 11ဆိုတဲ့ဒီ code ကလေးမှာနော်ဘာတွေ့ရလဲဆို app ဆိုတဲ့သဘောကပဲလေဆို accumulator ပုံမှာသွားပေါင်းမယ်ဘာနဲ့သွားပေါင်းမှာလဲ11ခန်းနဲ့ကကောင်းတယ်ပေါင်းမယ်အဲ့တော့11ဆိုတဲ့ location ခန်းနဲ့မှာပါရှိလေ218ဆိုတဲ့တန်ဖိုးရှိတယ်အဲ့တော့218ဆိုတဲ့တန်ဖိုးကိုကျွန်တော်တို့ accumulator ပုံမှာသွားပေါင်းလိုက်တယ်218ကို45ပေါင်းပေါင်းလိုက်တဲ့အခါမှာသူ့ရဲ့ result ကဘယ်လောက်ရလဲဆို262ဆိုတဲ့တန်ဖိုးရပါတယ်အဲ့နော်60နှစ်ဆိုတဲ့တန်ဖိုးကြီးအကူနာပုံပါမယ်ဆိုတော့တင်တာလေနော်အဲ့တော့အကယ်၍ဆိုကျွန်တော် output ထုတ်မစင် OUT ဆိုတဲ့ဟာရေးပြလိုက်မယ်ဒီအကူနာတန်ကနေ60နှစ်ဆိုတဲ့တန်ဖိုးကြီး user တွေရဲ့ monitor ပေါ်စီကိုရောက်နော်အဲ့တော့ဒီသဘောတရားကိုနားလည်မယ်ဆိုရင်ကျွန်တော်တို့နောက်မှာမလုပ်မလဲဆိုတော့ဒီ simulation တစ်ခုကိုကျွန်တော်တို့လက်တွေ့လုပ်ဆောင်ကြည့်မယ်နော်အဲ့တော့ simulation မလုပ်ခင်အရင်နေ့က program လေးကိုကျွန်တော်ကပြီးွားအောင်ကျွန်တော်နည်းနည်းရေးပြမယ်ပြန်ပြီးတော့အဲ့တော့ IMB နှစ်ခုဆိုတော့မရဘူးလေ။တနည်းအားမှာကျွန်တော်သွားသိမ်းထားဖို့လိုတယ်။ဟယ်လိုကြားရလား။ကြားပါဗျာ။နော်အဲ့တော့ဒါကကျွန်တော် memory ဒါက CPU အဲထဲမှာရှိတဲ့ accumulator ။နော်ပရမန်ဆုံးနေနဲ့ကျွန်တော်တို့ကဗာသွင်းလိုက်တဲ့ IMB ဆိုလို့ယူလိုက်တဲ့ user ကနေတိုက်နှစ်သက်ရခဏနှစ်ခုပြရိုက်ထည့်နေတယ်။30လည်းဖြစ်မယ်20လည်းဖြစ်မယ်50လည်းဖြစ်မယ်။အဲ့တော့ကျွန်တော်ကအဲ့တော့ user ကနေရိုက်ထည့်လိုက်တဲ့ဆိုတဲ့ခဏကိုကျွန်တော်ကဗာယူလိုက်မယ်ဆိုတော့ H ဆိုတဲ့တန်ဖိုးတစ်ခုယူလိုက်မယ်။နော် h ဆိုတဲ့တန်ဖိုးတစ်ခုယူလိုက်မယ်နော်ကျွန်တော်တို့သင်္ချာ variable တက်တယ်လို့ပဲအဲ့တော့ accumulator ပုံမှာ h ဆိုတဲ့တန်ဖိုးတစ်ခုရပါပြီရောက်သွားပြီဆိုတော့ကျွန်တော်ဘာလုပ်မလဲနောက်တစ်ချိန်ကျွန်တော်ထပ်ပြီးတော့ import တင်တော့ y ဆိုတဲ့တန်ဖိုးကိုနောက်တစ်ခါရိုက်တယ်အဲ့ y ဆိုတဲ့တန်ဖိုးရိုက်ထည့်လိုက်ဆိုရင်ဒီ h ဆိုတဲ့တန်ဖိုးကဘာဖြစ်သွားနိုင်လဲပျောက်သွားနိုင်လဲကျွန်တော်တို့ကအဲ့လိုပျောက်သွားတာမျိုးမလိုချင်ဘူးမလိုချင်တဲ့အတွက်ကျွန်တော်ဘာလုပ်မလဲဒီ h ဆိုတဲ့တန်ဖိုးကိုတနည်းအားမှာသွားသိမ်းမယ်နော် memory ခန်းထဲမှာသွားသိမ်းထားလိုက်မယ်ကျွန်တော်ကတော့လည်းနည်းနည်းလေးပေါ့နော်ချင်းနေကြည့်ပြီးကြည့်လိုက်တော့32မှာပေါ်မှာသွားသိမ်းမယ်32မှာ6မှာ38လောက်မှာသွားသိမ်းမယ်38ဆိုတဲ့ခန်းမှာသွားသိမ်းမယ်ဆိုတော့ဒီ accumulator ထဲမှာရှိတဲ့တန်ဖိုးကိုနော်ဘယ်မှာသွားသိမ်းလဲဆိုတော့ memory ပေါ်မှာသွားသိမ်းမှာဖြစ်တဲ့အကြောင်းကျွန်တော်ကဘာယူရမလဲဆိုတော့ SDA လို့ခေါ်တဲ့ code တစ်ခုကိုကျွန်တော်ယူရမယ် SDA ရဲ့နောက်မှာနော်ဘာလိုက်လဲဆိုတော့ SDA ရဲ့နောက်မှာ location လိုက်ရတယ်ဘယ်နေရာမှာသိမ်းမှာလဲဆိုတဲ့ဟာပေါ့နော်အဲ location လိုက်ရတယ်ဆိုတော့ကျွန်တော်က38ခန်းမှာသိမ်းနေရပြီဆိုတော့ဒီနေ့နောက်မှာ SDA နောက်မှာ38ကိုထပ်ပေးတယ်เนาะဒါဆိုရင်38ဆိုတဲ့ခန်းမှာဘာကဏ္ဍရောက်သွားပြီလဲဆိုတော့ H ဆိုတဲ့တန်ဖိုးတစ်ခုရောက်သွားပြီเนาะအဲ့တော့ဒုတိယအချိန်ကျွန်တော်တို့ import တောင်းတယ် user ကြီးကကဏ္ဍတစ်ခုရိုက်ထည့်လိုက်တယ်အဲ့တော့ user ကစိတ်နှစ်သက်ရကဏ္ဍတစ်ခုရိုက်ထည့်မယ်ဆိုပါဦး50လည်းဖြည့်ပြီးမှ100လည်းဖြည့်ပြီးမှ218လည်းဖြည့်ပြီးမှ60နဲ့မှ8ဖြည့်ရင်လည်းဖြည့်မယ်40နဲ့မှ5ဖြည့်ရင်လည်းဖြည့်မယ်ပေါ့เนาะအဲ့တော့အဲ့ဒီကဏ္ဍကိုကျွန်တော် Y လို့ယူဆလိုက်ဒါဆိုရင်ကျွန်တော်တို့ Y ဆိုတဲ့တန်ဖိုးကိုနော် user ကနေတွင်းလိုက်ပြီဆိုတော့ ਨੇ အဲ့ဒီ wire ဆိုတဲ့တန်ဖိုးဒီဘယ်ရောက်သွားမလဲဆိုတော့ accumulator ပေါ်ရောက်သွားမယ်အဲ့ငိုကရှိနေတဲ့ HD ဘာဖြစ်သွားမလဲဆိုတော့ပျောက်သွားမယ်အဲ့တော့အဲ့လိုပျောက်သွားရင်မှဆိုးတဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်လဲဆိုတော့ H တန်ဖိုးကို38ဆိုတဲ့ခန်းမှာတွားပြီးရောနေစီတာခဲ့တယ်ပေါ့
ဟုတ်ပြီအဲ့ဝိုင်းစွေးတံပိုးရောက်သွားပြီအရောက်သွားပြီဆိုရင်အခြေအနေမှာဘာလို့ရမလဲဆိုတော့ကျွန်တော်တို့ကပြောချင်တာကတူတာဒီမှာလေကဏ္ဍနှစ်ခုကို import ပြင်မယ်ပရမတစ်စက်ကနော်ပရမတစ်စက်ကဏ္ဍနှစ်ခု import ပြင်မယ်ဒုတိယတစ်စက်ကဟောဒုတိယတစ်စက်ကဘယ်လိုမှမဆိုတော့နှစ်ခုကိုပေါင်းမယ်ပြီးရင် result ကို60မှာသိမ်းတယ်အဲ့တော့အဲ့ဒါပြီးတော့ကျွန်တော်နှစ်ခုပေါင်းမယ်ဆိုကျွန်တော်ပေါင်းရမယ့်ကဏ္ဍကနှစ်ခုပဲရှိတယ် h နဲ့ y အဲ့တော့ y က equimeter ပေါ်မှာရှိနေပြီဆိုကျွန်တော်ကအပေါင်းမှာဆိုကျွန်တော်ဖလဲရကုန်နေသေးရှိတယ်လေ h ပြ y နဲ့ y ပြ h တူတူပဲလေနော်အဲ့ဒီအတွက်ကြောင့်ကျွန်တော်ကဘာလုပ်မလဲ equimeter ပေါ်မှာ y တန်ဖိုးကရှိနေပြီသားပြီးတော့ကြောင့်မလို့မရှိတဲ့ h ကိုလာပေါင်းမှုရတယ်နော်အဲ့တော့ပေါင်းမယ်ဆိုတော့ကျွန်တော်ဗာရေးမယ်ဒီမှာ ADD ဘယ်ကောင်နဲ့ပေါင်းမှာလဲ h ကဘယ်ခန်းနဲ့ရောက်နေပြီလဲ38ဆိုတဲ့ခန်းကိုရောက်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့38ခန်းနဲ့ရောက်မှာလေပေါင်းပြလိုက်အဲ့တော့38ခန်းနဲ့ကပေါင်းတယ်ပေါင်းပြလိုက်တော့ h + y ဆိုတဲ့တန်ဖိုးတစ်ခုရောက်သွားတယ်เนาะ h + y ဆိုတဲ့တန်ဖိုးလေးပေါင်းမှလည်းဖြစ်ရင်ဖြစ်မယ်6ပေါင်း9လည်းဖြစ်ရင်ဖြစ်မယ်เนาะအဲ10ပေါင်း10ဖြစ်ရင်လည်းဖြစ်မယ်ဒါကကျွန်တော်မသိနိုင်ဘူး user တွေကတစ်ခုခုဘယ်ကဏ္ဍမဆိုကျွန်တော်ရိုက်ထည့်နေတယ်လေကျွန်တော်တို့က program ရေးသားတဲ့သူ user တွေရဲ့ design ရောပေါ့เนาะသူရဲ့စိတ်ဆန္ဒရဒီကြိုက်တဲ့အဲကဏ္ဍကိုရိုက်ထည့်ရိုက်မှာပဲဒါပေမဲ့ကျွန်တော်တို့ကကြောက်တော့အဲ့ဒါကိုဒီเนาะဒီပုံသင်လေးတစ်ခုအနေနဲ့ပဲကျွန်တော်စဉ်းစားပေးရမှာเนาะအသေးကျွန်တော်ထပ်ပြီးလို့မရဘူးဘာလို့လဲကျွန်တော် program ရေးသားတဲ့သူဖြစ်တဲ့အကြောင်းဟုတ်ပြီနော်အဲ့တော့ y + h ဆိုတဲ့တန်ဖိုးကျွန်တော်ပေါင်း result ကိုပုံမှန်သိမ့်မယ်40ဆိုတဲ့ခန်းထဲမှာသိမ့်မှာဖြစ်တဲ့အကြောင်းမို့လို့ကျွန်တော်တို့ကဒီမှာအဲ40ဆိုတဲ့ခန်းထဲမှာပွားပြီးတော့ကျွန်တော်သိလိုက်မယ်နော် h + y ဒါပေမဲ့ check ထည့်သိမ့်ရတယ်ဟုတ်ပြီနော်အဲ result ကိုသိမ်းပြီးပါဆိုတာ ਨੇ နောက် check ကဘာဖြစ်လာပြီလဲဆိုတော့ the user can then ਨੇ import တာပါလေတတိယမှာကဏ္ဍကိုတဲ့ရိုက်ထည့်ပြီးပါအဲတတိယမှာကဏ္ဍကိုကျွန်တော် set လုပ်ပဲထားပါတော့နော်တတိယမှာကဏ္ဍက user ရဲ့ဒီ design ရပုံမသိပြောကျွန်တော်တို့ကအဲမျိုးစုံဖြစ်နေတယ်45လည်းဖြစ်နေတယ်55လည်းဖြစ်နေတယ်100လည်းဖြစ်နေတယ်200လည်းဖြစ်နေတယ်400လည်းဖြစ်နေတယ်600 900ကြိုက်တာမဆိုဖြစ်နေတယ်နော်ဘာမှမဆိုဖြစ်နေတယ်အဲတော့ဖြစ်နေတဲ့ဟာကိုကျွန်တော်ကဘာလို့ user ਨੇ set လုပ်ပဲတတ်မှတ်မှာဆိုတော့ဒါဆိုရင် user ကနေပြောရိုက်ထည့်ပါဆိုတော့ကျွန်တော် imp ဆိုရိုက်ထည့်လိုက်ကုတ်တစ်ခုခွတ်ပြလိုက်တယ်နော် user ရိုက်ထည့်ရအောင် imp ဆိုတဲ့ instruction တစ်ခုပြလိုက်တယ် imp ဆိုတဲ့ကုတ်ကိုမြင်ရတဲ့ခါမှာ user ကရိုက်ထည့်လို့ရပါပြီအဲ imp ဆိုတဲ့ကုတ်ကိုလုတ်ဆောင်တဲ့ခါမှာ user ကနေပြောရိုက်ထည့်လို့ရအောင်အဲတော့ user ဘာပဲရိုက်ထည့်ပါသည်ရိုက်ထည့်လိုက်တဲ့ tempo ဒီလက်ထည့်ရအောင်လေ acoustic wire ကိုရအောင်အနုကူက acoustic ထဲမှာ wire ပေါင်း set ရှိနေ wire ပေါင်း h ရှိနေတာဒီနော် user ကနေပြီးတော့ set ဆိုတဲ့ tempo ကိုရိုက်ထည့်လိုက်တာပြလိုက်ကြအောင်မလို့ဒီမှာဘာပြောမလဲဆိုတော့ set ဆိုတဲ့ tempo နဲ့ repeat အစားပြောင်းနော်အစားထုတ်လိုက်မယ်ပြောင်းလဲသွားလိမ့်မယ် y + h ဆိုတဲ့တန်ဖိုးကြီးပျောက်သွားလိမ့်နော်အဲ့တော့ဒါအချက်ပြီးသွားဆိုရင်သူကဘာလုပ်ချင်တာလဲဆိုတော့နော်ဒီတတနံပါတ် is subtract from နဲ့တတိယမြောက်ကဏ္ဍကိုတဲ့နှုတ်ပေးပါတယ်ဘယ်မှာသွားနှုတ်ပေးရမလဲဆိုတော့ the result of first calculation ပထမဆုံးကျွန်တော်တို့ပေါင်းထားတဲ့ရလက်မကနေပြီးတော့နှုတ်ပေးတော့ပထမဆုံးပေါင်းထားတဲ့ရလက်ကဘယ်မှာရှိလဲ40ဆိုတဲ့တန်ဖိုးရှိတယ်နှုတ်ချင်တာက40ဆိုတဲ့တန်ဖိုးတဲကနေပြီးတော့နှုတ်ရမှာအဲ့တော့ကျွန်တော်တို့ကဒီနေရာမှာSUP 40လို့ရေးလိုက်ပြီဆိုရင်တောင်းပြန်ဖြစ်သွားမယ်။တတိယမြောက်ကဏ္ဍကနေပြီးတော့ဒီ40ခန်းထဲမှာရှိတဲ့ကောင်ပွားနှုတ်လို့ဖြစ်သွားမယ်။ကျွန်တော်တို့အဲ့လိုဖြောင်းရအဖြစ်မခံရဘူး။ဒါဆိုရင်မလုပ်မလဲ။ဒီမှာရှိတဲ့တန်ဖိုးနဲ့ဒီမှာရှိတဲ့တန်ဖိုးနဲ့ကိုဖလဲမယ်။လဲမယ်ပေါ့။နော်။လဲမယ်ဆိုတော့ကျွန်တော်တို့ကဒီ Z ထဲမှာဒီ Z ဆိုတဲ့တန်ဖိုးကိုကြိုက်တဲ့ခန်းမှာပွားလို့ရတယ်။ကျွန်တော်ကတော့ဒီ40ခန်းနဲ့ကတ်နေတဲ့ခန်းပြည်တဲ့39ခန်းမှာပွားထည့်လိုက်မယ်။နည်းနည်းနှိစက်မှုရှိအောင်ပေါ့။နော်။အဲ့တော့ user import နေတဲ့တန်ဖိုးဒီ equimeter ပေါ်ရောက်နေတဲ့ဒီတန်ဖိုးကို Z ဆိုတဲ့ဟိုဒီနေရာမှာသွားသိင်ကျင်တဲ့ကြောင့် ST ကိုလိုက်မယ်။နောက်မှာကိုကြိုက်တဲ့နံပါတ်ရိုက်ထည့်လိုက်ရတယ်။ကျွန်တော်ကတော့40နဲ့ကတ်နေတဲ့ခန်းမှာထည့်ကျင်တာဒီတဲ့ကြောင့်မလို့39ဆိုတဲ့ခန်းနံပါတ်ကိုရိုက်ထည့်လိုက်မယ်။ဟုတ်ပြီနော်။အော်ရိုက်ထည့်ပြောရေးဆိုရင်ဘာလုပ်မလဲ။ကျွန်တော်တို့ကနော်39ဆိုတဲ့ခန်းကိုရိုက်ထည့်ပြောရေးဆိုရင်နော် Z ဆိုတဲ့တန်ဖိုးဒီဘယ်ကိုရောက်အောင်လဲ။39ဆိုတဲ့ခန်းနံပါတ်ကို Z ဆိုတဲ့တန်ဖိုးရောက်အောင်လဲ။ပြီးရတဲ့ခါမှာကျွန်တော်တို့ကဘာပြန်လုပ်မလဲဆိုတော့40ခန်းနဲ့ကောင်ပြန်ဆွဲတင်တဲ့ equimeter ပေါ့။နံပါတ်မှာမလို့ချင်တဲ့အတွက်ကြောင့်နေရာလဲတာပေါ့အဲ့တော့အဲ memory ထဲကဟာကို equimeter ပေါ်ကိုဆွဲတင်နေဆိုရင်ဘာသုံးရလဲ NDA သုံးရတယ် equimeter ထဲကဟာကို memory ပေါ်ကိုပြန်ဆွဲ memory ပေါ်ကိုပြန်ဆွဲတင်ကြတယ်နော် SDA သုံးရတယ်နော်အဲပြောချင်တာကကျွန်တော်တို့ကဗျာလောင်းပြန်နေသားဆိုရင် NDA ထဲဆိုရင်ကျွန်တော် SDA ပေါ့နော်အဲ့တော့ memory ပေါ်ကဆွဲတင်နေတာဖြစ်တဲ့ကြောင့်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာ NDA ဘယ်ခန်းထဲကကောင်ဆွဲတင်ပါလဲကျွန်တော်တို့40ခန်းထဲကကောင်ဆွဲတင်ပါဖြစ်တဲ့ကြောင့်မလို့ဒီမှာ40ကိုလက်ထည့်လိုက်နော်အဲ့တော့40ကိုရိုက်ထည့်ပြီးသွားပြီဆိုရင်ကျွန်တော်ဒီ40ထဲမှာ40ဆိုတဲ့တန်ဖိုးဒီပဲရောက်အောင်မယ်40ခန်းထဲကတန်ဖိုးဒီ h + h y + h ဆိုတဲ့တန်ဖိုးဒီအကူမီတာပေါ်ရောက်သွားပြီဟုတ်ပြီဒါဆိုဒါ far result ကရောက်သွားပြီနော် far result ရောက်သွားတဲ့အခါမှာကျွန်တော်တို့တတိယမြောက်ကဏ္ဍကိုပေါ့နော်
ပန်းနှုတ်မယ်ဆိုတော့အမကျွန်တော်နှုတ်တာကပါလေ SUV နော်အဲ့တော့ SUV ဘယ်ခန်းထဲကကောင်းတဲ့ပန်းနှုတ်မှာလဲကျွန်တော် SUV ကျွန်တော်ခုနကတာသီမကနံကမှာသွားသိမ်းခဲ့လေ39ဆယ်ခန်းမှာသွားသိမ်းခဲ့တာဖြစ်တဲ့အကြောင်းလို့တာသီ9လေးပြလိုက်အဲ့တော့နှုတ်လိုက်ပြီဆိုတာနဲ့ကျွန်တော်ဘာထုတ်မလဲဒီမှာအဲ Y plus y plus h နော်ပြီးရင် minus z ဆိုတဲ့တန်ဖိုးစီဒီ accumulator ပေါ်ရောက်သွားပြီအဲ့တော့အဲ့ရောက်သွားတဲ့တန်ဖိုးဦးတဲ့ new result ကိုဦးတဲ့ပမာသိမ့်မယ်48ဆိုတဲ့ခန်းမှာသိမ့်ပါမယ်တဲ့အဲ့တော့48ဆိုတဲ့ခန်းမှာသိမ့်ပါပြီတဲ့ကြောင့်မလို့အဲ့ result ကိုကျွန်တော်က sta နဲ့ပြန်ပြီးသိမ့်ပြရမယ်နော်အဲ့တော့ sta ဆိုတဲ့ဒီမှာကျွန်တော်ရေးပြလိုက်တယ်ပမာသိမ့်မှာလည်း48မှာသိမ့်နေလို့48ပါဒီမှာပေါ့နော် viewer ရှိရင်ကျွန်တော်ဘာလုပ်ခိုင်းတော့ဆုံးမှာ user တွေကို user တွေရဲ့ monitor ကိုမှာသွားပြခိုင်းတယ် output ထုတ်ခိုင်းတယ်အဲ့တော့ output ထုတ်ခိုင်းတော့ကျွန်တော် viewer ရှိရင် OED နော် OED လို့ရေးပြလိုက်တာ ਨੇ OED ဒီ accumulator ထဲမှာရှိတဲ့တန်ဖိုးဒီ monitor ပေါ်ရောက်သွားတယ်ရလားနားလည်ရလားဟုတ်နားလည်ပါ Okay နော်ဒါပြီးခဲ့တဲ့တစ်ခေါက်ကလည်းရေးပြီးပါဆိုတော့ကျွန်တော်ဒါကိုဒီမှာခဏလေးထားလိုက်ဦးမယ်ဘာလုပ်မလဲဆိုတော့အဲ့ဒီကောင်ကို simulation software တခုတည်းကိုထည့်မယ်နော် onlineSimulation 2တခုတွေကိုထည့်မယ်။ Online Simulation 2ကဘာလဲဆိုတော့ Littleman Computer လို့ခေါ်တယ်။နော် Computer အသေးစားလေးပေါ့။နော်ကျွန်တော်တို့ဒီအဲ MIT တို့ဘာလို့မှာလဲအဲ့ဒီကောင်ကသူကသုံးတယ်။နော်ဒီ Simulation tip လေးကိုဒီဘက်မှာကျွန်တော်ပို့မယ်။အဲ့ဒီ simulation leader ကိုဘာဖြစ်မလဲဆိုတော့ခုနကကျွန်တော်တို့ရေးထားတဲ့ code လေးတွေကိုပါထည့်လိုက်မယ်နော်မရေးရသေးဘူးဆိုရင်လည်းကျွန်တော်ကအကုန်လုံးကိုဆင်းလိုက် copy ပြီးထည့်ပေါ့နော်ကျွန်တော်ကတော့ရေးပြီးသားဖြစ်နေတဲ့ကြောင့်မို့လို့ဒီ code လေးကိုထည့်မယ်နော်ဘယ်မှာထည့်ရမလဲဆိုတော့ဒီ SAP language code ဆိုတဲ့ဒီခေါင်းစဉ်အောင်မှာထည့်ရအောင်ဟုတ်ပြီနော်အဲ့ဒီ lib dev ကိုလူတိုင်းဝင်လို့ရရဲ့လားဆင်ပြေရရဲ့လားလူတိုင်းဝင်လို့ Hello လူတိုင်းဝင်လို့ရမလားရမလို့ထင်တယ်နော်အဲ့တော့ဒီလစ်ထဲမှာဘာရှိလဲဒီမှာကျွန်တော်တို့ program coding ရေးရမယ့်အပိုင်းရှိတယ်နော်အဲ့ဒီကျွန်တော်တို့ရေးတဲ့ coding ကိုအလုပ်လုပ်ပေးမဲ့ CPU ရှိတယ်ပြီးရင်ကျွန်တော် memory ပေါ့တနည်းအားဖြင့် main memory တနည်းအားဖြင့် RAM လို့ခေါ်တဲ့ဟာရှိတယ်ပြီးရင် import သွင်းလို့ရတဲ့နော်ဟာရှိတယ် output ထုတ်ပြန်လို့ရတဲ့ဟာတွေရှိတယ်နော်အဲ့တော့ CPU ထဲမှာဆိုရင်တကယ်တမ်းတော့ register 5ခုရှိတယ်ဆိုပေါ်ညာလေသူကအဓိကရေးကြည့်ရတာတော့သူကထက်တာထက်ပြတာဘာတွေလဲဆိုတော့program counter instruction register address register accumulator နော်အဲ့တော့ memory address register ပါတယ် memory data register ဆိုတဲ့ဟာမပါဘူးပေါ့နော်ဒါတော့ခဏလေးထားရလဲနော်တော့ဆယ်တော့နော်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ code ရိုက်ထည့်မယ်ဒီမှာရိုက်ထည့်ရတယ်နော်ကိုကကျဲတဲ့ code ကိုရိုက်ထည့်ရိုက်ထည့်ပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်ပြရလဲဆို submit လုပ်ပြရတယ်အဲ့တော့ submit မလုပ်ခင်ကျွန်တော်ဒီ memory ခန်းနံပါတ်လေးကိုကြည့်လိုက်အကုန်လုံးဒီ0000တွေကြီးပဲဖြစ်နေတယ်။ဒါတွေကဘာလဲဆိုကျွန်တော် memory data ဘာမှမရှိတဲ့ဆိုတဲ့တပေါ်ပဲ။ဟုတ်ပြီနော်။အဲဒီဘက်မှာဘာတွေတွေ့ရလဲဆိုတော့0123ကနေပြီးနောက်ဆုံးမှာ9090တွေ့ရတယ်။အဲဒါတွေကဘာလဲဆိုတော့ဒီလိပ်စာနံပါတ်လေးတွေ။ဆိုလို့ရှိရင်ဒီခန်းနံပါတ်ရဲ့လိပ်စာကဒီ12။ဒီခန်းနံပါတ်ရဲ့လိပ်စာကဒီ69။ဒီခန်းနံပါတ်ရဲ့လိပ်စာကဒီ82။ဒါဆိုကျွန်တော်က96။ဒါဆိုကျွန်တော်က91။စဖြစ်သူကလိပ်စာလေးတွေမျိုးမျိုးသတ်မှတ်နေရတယ်။ဟုတ်ပြီ။ကျွန်တော်က program code တွေရေးပြီးတော့အဲ့ဒီ program code ကိုတွားပြီးတော့တင်လိုက်ပြီဆိုတော့ねဘာဒီကောင်းလဲဝါလဲဆိုတော့0ကနေပြီးတော့ကျွန်တော်တို့နော်ဒီ90မှာဘာဒီဖြစ်ွားလဲဆိုတော့ကျွန်တော်က code တွေပြည့်ွားတယ်အဲ့တော့0ကနေ90ကဘာ code တွေရှိရလဲဆိုတော့တကယ်တမ်းတော့ဒီ code တွေဒါကျွန်တော်လူတွေကျွန်တော်လူတွေအနေနဲ့နားလည်ရလွယ်တဲ့ code လေးတွေပေါ့နော်အဲ့လူတွေနားလည်လွယ်တဲ့ code လေးတွေကို तू က machine ပေါ့နော်ဒီတခြား code တွေနဲ့ तू ကပြန်ပြောင်းတဲ့အခါဘာဖြစ်လဲဒီလိုပုံစံပြောင်းသွားတယ်နော်ဥပမာ IMP ဆိုတဲ့ code တွေ901အဲ့တော့ IMP ရှိတဲ့နေရာတိုင်းမှာဘာလဲတော့901ဆိုတာလေးကျွန်တော်တွေ့ရတယ်နော် STA ဒီကျွန်တော် 337ဟုတ်ပြီနော်အဲ့တော့3တကယ်တော့ STA ကဘာလဲဆိုတော့37ပဲ sorry နော် STA က37မဟုတ်ဘူး STA ရှိတဲ့နေရာဒီ3နော်အဲ့တော့3ဖြစ်တဲ့အတွက်ကျွန်တော်သူဒီအစမှာ3ရှိနေတဲ့ကောင်တွေအကုန်လုံးဒီဘာလဲဆိုတော့ STA နော်အဲ့တော့ HD ဘယ်နှခုလဲတစ်ခုနှစ်ခုသုံးခုရတော့ဒီမှာအရှိမ3နဲ့စတဲ့ဟာနေသုံးခုတွေ့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဆိုလိုချင်တာကကျွန်တော် RAM ပေါ်မှာ
program ဘုတ်ကို run လုပ်ပြီဆိုတာနေရာယူရဆိုရဲ့အပေါ်ပြောချင်တာเนาะ run ပေါ်မှာဒီ program တွေရဲ့เนาะညွှန်ကြားချက်တွေလည်းနေရာယူတယ် data တွေလည်းနေရာယူတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ run ပေါ်မှာ data တွေကိုသွားသိမ်းဆည်းပြီဆိုရင်ဘယ်သောအခါမှာ0လို့1လို့2လို့3လို့မှာသွားသိမ်းသိမ်းဆည်းလို့မရှိဘူးဘာဖြစ်လို့လဲဆိုတော့ဒီမှာရှိတဲ့ instruction လေးတွေနဲ့ဟိုဘက်မှာလာတဲ့ data လေးတွေနဲ့ထပ်ဝါတဲ့ခါကျရင်ဘာဖြစ်လို့လဲဆိုတော့ program ဤ error တက်ဝါနိုင်တယ်နော်နောက်ခုကထပ်သွားတော့ဒါကြီးကကျွန်တော်ကုတ်လာကုတ်လို့လို့ data လို့ဖြစ်ပြီးတော့သူက error တက်သွားနိုင်တယ် program ဒီ program ကြီးအလုံးမလုံးနိုင်တဲ့နေတာဖြစ်သွားတယ်အဲကြောင့်မလို့ပါအဲ့တော့တော့ကျွန်တော်ကုတ်ကိုထပ်ပြသွားစင်ဘာလို့လဲဆိုတော့ RAM ဆိုတဲ့ pattern ကိုနှိပ်ပြရနော် RAM ဆိုတဲ့ pattern ကိုနှိပ်လိုက်ပြီဆိုတာဒီ IMP နဲ့ပတ်သက်တဲ့ program counter 1 2ရတယ်ပြီးရင်ဒီမှာ0ခန်းတဲ့ကောင်ကိုဖွားယူတယ်0ခန်းက901ပေါ့တကယ်တော့ IMP ပေါ့901ဆိုတာ तू ကသိသွားတယ်သိသွားတော့ तू ကဘာသိရလဲဆိုတော့901ဆိုတာဟာတဲ့နော်import ကိုတောင်းတာပေါ့အဲ့တော့ကျွန်တော်ဒီမှာပါပေါ့လေ import require ဆိုတဲ့ standard လေးပေါ့ကျွန်တော်ဒီ box လေးကမီးလင်းလာတယ်ပေါ့နော်နည်းနည်းလင်းလာတယ်အဲ့တော့ကျွန်တော်ဒါကိုဒီ box ထဲမှာ900ဆွဲတံပိုးထည့်လိုက်အဲ့တော့900ဆွဲတံပိုးကို accumulator ပေါ်အရင်ဆွဲတင်သွားတယ်အဲ့တော့ तू က38ခန်းမှာသိနေဆိုရင် instruction ကဒီခန်းထဲမှာနော်ဒီ instruction ကိုတွားယူကြည့်လိုက်တယ်ကြည့်တဲ့ခါမှာ38ခန်းမှာသိနေဆိုတော့ तू ကသိသွားတယ်သိသွားတော့38ခန်းကိုအဲ့ဒီ900ကို तू ကသိသွားလိုက်တယ်နော်38ဆွဲတဲ့ခန်းကိုကျွန်တော်เนี่ยเอาไว้ตัวที่ดิมา IMP ဆိုတဲ့ဟာပြန်ပြီးတော့တွားယူရလဲလို့မှာပေါ့เนาะဒီမှာ901ဒီခန်းကိုယူရလို့မှာเนาะ IMP ဆိုတဲ့ဟာตัวติดပါပြီติดပါတော့ဒီမှာมีลิงก์ล่ะねကျွန်တော်ก็บ่ลงเลยဒီခါจ้ะကျွန်တော်ก็ဟောပေါ့300ပေါ့เนาะ300ဆိုတဲ့ demo ကိုကျွန်တော်ပြစ်ထည့်လိုက်တယ် enter ခေါက်လိုက်တယ်အဲ300ဆိုတဲ့ demo ဒီကျွန်တော် accumulator ပေါ်ရောက်ပါတယ်ပြီးရင်အဲ300ဆိုတဲ့ demo ကိုကျွန်တော်တို့ကเนาะ30နဲ့မှ9မှာရှိတဲ့ demo เนี่ยบ่ลงเลยပေါ်တယ်လာပြီးတော့300ဆိုတဲ့တန်ဖိုးမှာသွားပြီးတော့ပေါင်းထည့်ပြလိုက်တယ်နော်ဘာဖြစ်လို့မိုင်းနာ999ပြပါလဲဘာဟောနည်းနည်းမှားသွားရယ်နော်ကျွန်တော်မှာပေါင်းမိတာနဲ့ကျွန်တော်သိမ်းရမှာ40ခန်းမှာသိမ်းရမှာနော်နည်းနည်းမှားသွားတယ်ပေါ်တော့ကျွန်တော်ဒီဆာလုံးကိုလေအကြီးဆုံးအကြီးပဲရေးပြရမယ်နော်အသေးအကြီးသွားရေးတော့မရဘူးကုတ်တွေကအကုန်လုံးအကြီးတွေဆောကျွန်တော်ပြန်လုပ်မယ်နော် run ကိုနှိပ်ကြည့်မယ် submit လုပ်ပြီးတော့ run ကိုနှိပ်ကြည့်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာအဲသွားပြီး import တောင်းမယ်အဲ400ကိုရိုက်မယ်400ရိုက်တော့အဲ400ခန်းဒီ38မှာသွားရောက်သွားမယ်အဲထပ်ပြီးတော့ import တောင်းမယ်အဲ့ဒီမှာ slow motion နဲ့ကြည့်မယ်ဆိုရရနော်။ဘာတွေကြောင်းလင်းသွားလဲဆိုတော့400ကိုကျွန်တော်300ထပ်ပြီးတော့ထည့်မယ်။300ထပ်တဲ့တော့အဲ့300နဲ့ကျွန်တော်တို့ဒီကိုခန်းထဲမှာရှိတဲ့39ခန်းထဲမှာရှိတဲ့ဓာတ်နဲ့ကိုကျွန်တော်ပေါင်းမယ်။ဒါစုစုပေါင်း900ရတယ်။900ကိုတစ်ခါပဲမှသိမ့်မယ်။40ရဲ့ခန်းမှာသွားသိမ့်မယ်။ဟုတ်ပြီနော်။အဲဒီတော့ထိရမှာရှင်နေ။ပြောရရှင်တတိယမှာကတော့ညံထည့်ဖို့တဲ့သူက IP ဆိုရင် import တောင်းမယ်။ကျွန်တော်ကတော့ဟို200ပဲရထည့်လိုက်မယ်။နော်အဲ့တော့200ဆွဲတံခိုး accumulator ပေါ်ရောက်မယ်။အဲ့အကူမီလာပေါ်ရောက်နေတဲ့200ဆွဲတံပိုးစီ HDA 39ဆိုတဲ့ဒီကုတ်လှုပ်လှုပ်သွားတဲ့ခါမှာ200ဆွဲတံပိုးကို memory card 39ကိုဆွဲသွားမယ်200သိမ်းမယ်ပြီးလို့ရှိရင် 40 ခန်းထဲမှာရှိတဲ့တံပိုးကိုသူကအကူမီလာပေါ်ပြန်ဆွဲတင်မယ်နော်200ဖလှယ်တာပေါ့နော်ဒီရောက်အကူမီလာပေါ်ဆွဲတင်မယ်ဆွဲတင်ပြီးသွားရင်ခုနကကျွန်တော်တို့39ခန်းထဲမှာသိမ်းထားတဲ့တံပိုးနဲ့သွားနှုတ်နော်ဒီကုတ်ကြည့်တဲ့ခါမှာသူကသွားနှုတ်လိုက်မယ်လို့သူသိသွားတယ်ပြန်လာတယ်အကူမီတာထဲမှာသွားနှုတ်တယ် result ထွက်လာတယ်ထွက်လာတဲ့ result ကိုကျွန်တော်က41မှာသွားသိမ်းတယ်နော်900ဆိုရင်ဒီ result ကို41မှာသွားသိမ်းတယ် 41 ခန်းကိုထည့်ပါတယ်သွားသိမ်းတယ်သိမ်းပြီးတော့သူကဘာလုပ်မလဲ output ကို result ထုတ်ပုံမယ် output ကဘာမှရှိလဲအကူမီတာပုံမှာရှိတဲ့ output ကို result နေနဲ့ထုတ်ပြီးတယ်900ဆိုပြီးထွက်လာတယ်အဲ့ဒီပြီးသွားပြီကြားမနော်ဟုတ်ကြရလားဟုတ်ကြပါပြီအစင်ဒါလေးကိုကျွန်တော်ဟုတ်ကြည့်နော်အဲငါးမိနစ်လောက်ချိန်ပေးမယ်နော်နားလည်လားမသိနော်ဒီမှာကျွန်တော်တို့က slow motion နေပါပြီပဲလုပ်လို့ရတယ်နော်ဒီမှာကျွန်တော်တို့က program ကို run တဲ့ခါကျရင်ဒီမှာကျွန်တော်တို့ကဒီမှာနော် speed လေးတွေကိုတင်တာတို့ short တာတို့ speed 1 speed 2 speed 3နော်ကျွန်တော်လိုသလိုလှည့်လို့ရတယ်နော်ဒါလေးကိုကျွန်တော်ဉာဏ်ရှိသလိုထုံးချပြီးလေ့ကြည့်ပါနော်နားလည်ရလွယ်ပါတယ်
Hello, ပြီးပါပြီလားအဆင်ပြေရရလားอ
Hello, ပြီးပါကြပြီလားဟုတ် Okay เนาะအဲ့ဆိုရင်ကျွန်တော်တို့သင်ခန်းစာလေးပြန်ဆက်မယ်เนาะစမ်းပြည့်လာမသိဘူးဟုတ်ပြီเนาะအဲ့တော့ CPU တဲကိုကျွန်တော်တို့အဲတစ်ချက်တော့ detail ကြကြလေးလေ့လာကြည့်အောင်ပေါ့เนาะ program လေးနဲ့ကျွန်တော်စဉ်းစားပြီးလေ့လာမယ်အဲ့တော့ရှေ့မှာဘာပြောခဲ့လဲဆိုတော့ CPU မှာအလုပ်လွတ်ဆောင်တဲ့အခါကျရင်ဘာရှိလဲဆိုတော့ instruction cycle လို့ခေါ်တဲ့အရာတွေရှိတယ်အဲဘာလဲဆိုတာပေါ့နော် instruction ဆိုတဲ့နေရာမှာကျွန်တော် fetch decode execute နော်အချမ်းပြပေးပြန်ပြောရမစင် fetch ဆိုတာက cpu ထဲကိုနော်ဒီ program ထဲက instruction လေးတွေဆွဲတင်လိုက်တယ်ဆွဲယူလိုက်တယ်နော် accumulator ပေါ်ဝက်ဖြစ်ဖြစ်တစ်ခုခုပေါ်ကြဆွဲယူလိုက်တယ် register တစ်ခုခုပေါ်ဆွဲလိုက်တာဘာလို့ခေါ်လဲဆို fetch လို့ခေါ်တယ်နော် dir set ကဘာလဲဆိုတော့ decode သူဆွဲယူလိုက်တဲ့ instruction လေးတွေဘာတွေကိုညွှန်ကြားထားပါလဲဆိုတော့သူကိုယ်တိုင်မသိဘူးမသိရတဲ့ကြောင့်မလို့သိအောင်သူကိုယ်နဲ့ပါလို့ရတယ်တော့အဲ့ဒီဟာတွေကို decode လုပ်ရတယ်တနည်းအားဖြင့် decode ဆိုတာက translate လုပ်တာနော်သူတွေနားလည်နေဒီ coding language ကို computer နားလည်တဲ့ coding language ဖြစ်အောင် translate လုပ်တာပဲနော်ဒါ decode နောက်တစ်ခြေကပါလေ decode လုပ်ပြောရတဲ့ခါမှာသူကသိသွားတယ်သိသွားတော့ပါလို့လဲဆိုတော့ execute ဆိုတဲ့ asset ကိုသူကလုပ်ဆောင်နော်အဲ့တော့တကယ်လို့တိတ်လုပ်ကိုလုပ်ဆောင်တယ်ပေါ့နော် execute ဆိုတာက code တစ်ချောင်းရဲ့အဓိပ္ပာယ်ကိုသူကသိသွားပြီဆိုရင်အဲ့ဒီဟာအလုပ်ကိုလုပ်ဆောင်တယ်အဲ့တော့အဲ့ဒီဟာဒီပါလေကောအဲ့သုံးခုပေါင်းတဲ့သုံးခုဒီဘာဖြစ်နေလဲဆိုတော့အစဉ်ဆက်မပြတ်ဖြစ်နေ။အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ instruction cycle လို့ခေါ်တယ်။နောက်နံပါတ်တစ်ခုကဘာလဲဆိုတော့ fetch decode execute cycle ။နော်အဲ့တော့ program တစ်ပုဒ်ကို run နေတဲ့ run နေတဲ့ instruction cycle ဒီအစဉ်ပြတ်ဖြစ်နေတာ။ program ကြီးပြီးသွားသည့်အထိတန်ပေါ့။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့ကဘာလို့ကျင်လာကြလဲ။အဲ့ဒီ fetch decode execute ဆိုတဲ့အဲ့ cycle ကြီးတစ်ခုကိုအသေးစိတ်ကြည့်မယ်ပေါ့နော်။ program တစ်ခုနဲ့ကျွန်တော်တို့ကလေ့လာပြီးတော့ချိတ်ကပ်ကြည့်မယ်။ဘာတွေရှိတယ်လဲအဲ့မှာဘာတွေဖြစ်သွားလဲ။အော်ဒီဘက်အားဟောကြည့်မယ်အဲ့ဆိုဒါကိုအရင်ဖတ်ပေးပါကျွန်တော်2မိနစ်လောက်ချိန်ပေးလို့နော်ပြီးရင်ကျွန်တော်ပြောမယ်ရှင်းပြကြတာပေါ့ကဲဖတ်ပြီးပါ යි လားသူရွှန်းလိုက်ရေတစ်ချက်လောက်ပြင်ပြပါလားဗာဒီပြောထားတယ်ဒီဖတ်ဆိုတဲ့အစီအမလေးဟယ်လိုကြားရလားကြားရပါဆယ်โอเคဗာဒီပြောထားတယ်ပိုကန်ကောင်တာမှာဗာရှိရဲ့နော်ကျွန်တော်တို့နော်ဒီ memory ထဲမှာနော် program လေးတွေနေရာယူတဲ့ခါကျရင်ဘယ်ကနေစပြီးနေရာယူလဲဆိုတော့0အခန်းကနေစပြီးနေရာယူတယ်။အဲ့ဒီတကြောင်မို့လို့0အခန်းကအကောင်ကိုစပြီးနော်အလဲလို့တယ်ဆိုရင်0အခန်းကနေပြီးစပြီးအလဲလို့ရတယ်။အဲ့တော့ကျွန်တော် CPU ကရဂျစ်စတာနဲ့၅ခုရှိတယ်။၅ခုရှိတဲ့ထဲမှာ program counter တည်တဲ့ထဲပေ program counter လို့ခေါ်တဲ့ဒီနေရာထဲမှာတဲ့0ရှိပါတယ်တဲ့။နော် memory location တစ်ခုအနေနဲ့ပထမဆုံးinstruction အလုပ်လုပ်ဖို့အတွက်နော်ပထမဆုံးဒီ program သူ့ရဲ့နော် instruction အလုပ်လုပ်ဖို့အတွက်နော်ဒီဟိုတစ်ခုနေနေပေါ့နော်သူ့ရဲ့ location တစ်ခုနေနေလိပ်စာတစ်ခုနေနေ0ဆိုတဲ့ခန်းပြောရှိပါတယ်တဲ့0ဆိုတဲ့ဟာနော် decimeter ဆိုတာကတဲ့နော် MAR ဆိုတဲ့ memory address register တဲ့ wifi to location 0ဆိုတော့
program counter မှာ0ဖြစ်တဲ့အကြောင်းမဟုတ်ဘူး MA က memory address register က0ဖြစ်ပါတယ်နော်ဒီထိကနည်းလေးရှုပ်နေပြီနော် the address in the MA is located by the data bus နော်ကျွန်တော်တို့ကွန်ပျူတာနဲ့ကွန်ပျူတာထဲမှာ run နဲ့ cpu နဲ့ရှိတယ်ဆိုပါစို့နော် run နဲ့ cpu နဲ့ကြားထဲမှာ data လေးတွေပြန်လည်ဖလှယ်ဖို့တက်စီဘာရှိတယ်ဆိုတော့အဲ data bus address bus control bus ဆိုတာရှိကြတယ်ဟုတ်ပြီအဲ့ data bus address bus control bus တွေကနေပြောတော့ data နဲ့သက်ဆိုင်ရတဲ့ data bus နဲ့တွားတယ်အဲ address bus နဲ့သက်ဆိုင်ရတဲ့ address bus နဲ့တွားတယ်အဲ့တော့ဒီ pc ထဲမှာရှိတဲ့0လို့နော် mbr ထဲမှာရှိတဲ့0လို့ဆိုတာကဘာလဲဆိုတော့ address ဖြစ်တဲ့အတွက်ကြောင့် address bus ကနေပြီးတွားလာတယ်နော်အဲ့တော့ address bus ကနေ mbr ထဲ0ဝင်တယ် cpu pc ထဲမှာလည်း0ရောက်တယ်ကြားတယ်နော်ဒါ fat ဆိုတဲ့အစ်အဲ့တော့ fat ဆိုတဲ့အစ်မှာနော်ဘာထက်လာသေးလဲဆိုတော့နော် acrometer ပေါ့နော် there is currently nothing in MDR CIR or acrometer ကြံတဲ့เนาะဒီသုံးခုဖြစ်တဲ့ MDR ဆိုတဲ့ဟာရယ်เนาะအဲနောက်ပြီးကျကျွန်တော်တို့က CIR ဆိုတဲ့ဟာရယ်အဲနောက်ပြီးကျကျွန်တော်တို့ ECC ဆိုတဲ့ဟာရယ်ဒီသုံးခုမှာတဲ့เนาะဒါခဏလေးမိထားလိုက်ဦးเนาะဒါခဏမရှိဘူးလေထားလိုက်ဦးလက်တော်တော့ဘာမှမရှိသေးပါဘူးတဲ့เนาะလက်တော်ချင်းနေရဒီအကောင်လုံးက break ဖြစ်နေတယ်ပေါ့เนาะ token ကြီးကိုတဲ့နောက်ဆက်ပြီးတော့နော်ဒီပေါ်ပေါ့နော် memory ပေါ်တင်လိုက်ပြီဆိုတော့လေဒါတွေကဘာမှမရှိသေးဘူးဒီထဲမှာ00ဖြစ်နေပြီအဲ့တော့ the context of memory location 0 are read from main memory တဲ့နော် the context of location memory location 0တဲ့နော် MBR ဆိုတဲ့ဟာကသူကတွေ့တဲ့အခါဟာ memory error register ကိုတွေ့တဲ့အခါမှာသွားပြီးတော့ဖတ်လိုက်တယ် 0 ဆိုတဲ့ address ကိုသွားကြည့်လိုက်တော့ 0 ဆိုတဲ့ဟာမှာရှိတယ် NDA ဆိုတဲ့ 9 ဆိုတဲ့ဟာရှိတယ်ဆိုကြောင့်အဲ့ NDA 9ဆိုတဲ့ context ကဘယ်ကိုရောက်သွားလဲဆိုတော့သွားဖတ်ကြည့်လိုက်တဲ့အခါဘယ်ကိုရောက်သွားလဲဆိုတော့ဒီမှာရှိတဲ့ကျွန်တော်တို့နော် memory နော် data register ပေါ်သွားရောက်ပါတယ်ဒီ NDA နဲ့ကဘယ်ချိန်မှာလဲဆိုတော့သူက MIR ကနေပါပြီးတော့ set ဖတ်ရတဲ့ခါမှာနော်ဆိုတော့ကျွန်တော်ဒီမှာ powerpoint နှစ်ခုနော်ဒီ slide နှစ်ခုခွဲပြီးရေးစားလို့ဆိုတာတကယ်တော့ဒီကနှစ်ခုက set တိုက်ဖြစ်သွားတာနော်ကျွန်တော်တို့ဒီကြည့်နေတဲ့ကာလအကြောင်းကိုသူကမင်းဆက်ဆံမဲ့ set တိုက်ဖြစ်သွားတာဟုတ်နော်တခါတည်းဒီမှာကျွန်တော်0ဖြစ်ပြီးတော့ဒီဟာကြီးကသူကလှမ်းပြီးယူလိုက်တယ်သွားပြီးတော့ဒါဒီပေါ်သွားတင်ရတယ်ပေါ့ဟုတ်ပြီအဲ့တော့နောက်တစ်ခုစပါမယ်ဒါဖတ်တင်ပါမယ်အဲ့တော့ instruction a copy ပေါ့နော် copy into စင်ရတယ်ဆိုတော့ MDR ဆိုတဲ့ memory data register ထဲမှာဒီ NDA 9ဆိုတဲ့ tempo ဟုတ်တယ်စင်ရစီတော့ကုလိုက်ပါတယ်ဆိုတော့က memory data register နဲ့ memory address register ဒီဘာနဲ့ချိတ်ဆက်တာလဲဆိုတော့ဒီ address bar နဲ့ချိတ်ဆက်တာလေနော်အဲ့ MDR ထဲမှာ0ဖြစ်တဲ့အတွက်ကြောင့်ကျွန်တော် CPC မှာလည်း0ပြီး0ဟိုဖြစ်သွားတာပေါ့နော်အဲဆိုတော့ဒီလိုပေါ့ဟောပါတော့တကယ်တော့ဒီကောင်ကချိတ်ဆက်တာတော့မဟုတ်ဘူးဒီကောင်ကကျွန်တော်တတ်တဲ့သူ့ကို0ကနေသူ့ကိုအော်သူစတာဘာ data pass မှမချိတ်ဆက်တော့ဒါပေမဲ့ဒီကောင်ကျတော့ကျွန်တော်ဒီကနေတွားယူတာလေနော်ဒီကောင်ကမှ0ဖြစ်တာကိုကြည့်ပြီးတော့0ခန်းထဲမှာဘာရှိလဲဆိုတော့ရှိတယ်ဒါရှိတယ်ဒါရှိတဲ့တော့ဒါကိုကျွန်တော် data ကနေပြန်သွားတယ်နော်အဲ့ဒီမှာရှိတဲ့ data ကိုကျွန်တော်ဘာပြန်လုပ်လဲဒီဘက်ကိုပြန်ပြီး copy ကူးတယ်အဲ့ဒါဆိုရင်နားလည်ရလားနော် program counter အတူတူရှိနေတာနော်အဲ့တော့ဒီဘက်ကိုဒီ MDR ထဲမှာရှိတဲ့ NDA 9ဆိုတာဒီဘက်ကို copy ကူးလိုက်ပြီဆိုတာ ਨੇ program counter ကြီးဘာဖြစ်သွားလဲဆိုတော့ mine ဖြစ်သွားတယ်တစ်တူသွားတယ်เนาะအဲ့တော့ဆိုလိုချင်ကဒီဘက်မှာရှိတဲ့ tempo copy ကူးတဲ့ကူးလိုက်တယ်ဒီမှာတစ်တူနားလည်လားဟုတ် scene เนาะ this what the instruction it can now be copy to scene ဆင်ရစီကို copy ပြလိုက်တယ်the instruction has now be fetched so that pc can increase in no no increment no increment no အဲ့တော့ဒီမှာတစ်ဒီကိုကျွန်တော်တို့က copy ဆိုပြီးတော့သူက save လိုက်ပြီဆိုတာဒီမှာတစ်တူရတာပြောပြတာဆိုတဲ့အဲ့တပိုင်းတူတဲ့ next instruction will be is to be c ဆိုတော့ဒီ cir ထဲမှာထည့်ထားတဲ့ကောင်ကြီးစပြီးအလုပ်လုပ်တော့မယ်ဆိုတာ ਨੇ ဒီကောင်နောက်မှာလိုက်မယ်နောက်ကောင်နောက်မှာဆက်ပြီးတော့လုပ်လုပ်မယ်ကောင်ကဒီကောင်လေးဒီကောင်ဆိုတော့သူကနှမ်းပြီးတော့ဆိုတော့0ခန်းရအကောင်ကြီးလှုပ်လို့မယ်0ခန်းရအကောင်လှုပ်လို့ပြီးစ1 derivative ဖြစ်နေအောင်1ခန်းရအကောင်လှုပ်လို့ပြီးစ2 derivative ဖြစ်နေအောင်ဒါမျိုးကပြောတာဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ် slide တစ်ခုဆက်သွားမယ်ဒီ fresh နဲ့ပတ်သက်တဲ့ slide ကတော့အများကြီးပေါ့နော်အဲ့တော့နောက်ကျွန်တော်တို့ကတက်တူရတဲ့ဆိုရင်အစ်စ်ပြီးသွားတဲ့ခါမှာဘာလုပ်လဲဆိုဒီကုတ်လုပ်တယ်ဆိုရင်အစ်စ်ပြီးသွားတယ်အဲ့တော့ CIR တဲကို तू ကဒီ MDA ကနေပြီးတော့ copy ကူးထည့်လိုက်တယ်ကူးထည့်တဲ့ခါမှာ CIR စီ तू ကရောက်လာတယ်ရောက်တဲ့ဟောက်ကိုตัวเบย์ก็เปลี่ยนปุ๊บเลยตัว control unit ซิก็ปุ๊บเลยนะ control unit ဆိုတာကဒီထဲမှာမရှိဘူးเนาะ control unit ဆိုတာကဒီထဲမှာမရှိဘူး
နော်ကျွန်တော်တို့ CPU ထဲမှာဒါတွေက register တွေတယောက်မှာကျွန်တော်တို့ control ယူနေရယ် ANU ရယ် CU ရယ်ဆိုပြီးရှိအောင်လေနော်အဲ့တော့ control ယူနေစီကိုသွားသွားသဖို့လေနော်သူတွေ control ယူနေ content ယူနေစီသွားပို့ပြီးတော့ဘာလို့လဲ decode လုပ်လိုက်ပြန်ဖြေလိုက်တယ် converting သူမရှိကုန်နေလို့ပြန်ဖြေလိုက်တယ်အဲ့တော့ NDA 9ကို control ယူနေစီကိုပို့ပို့လိုက်တော့ကျွန်တော်ပါလဲဆိုတော့911တို့နော်အဲဟိုပေါ့373တို့အဲ့လိုမျိုးကျွန်တော်တို့ code တခုခုရလာတယ်အဲ့ဒါကိုကျွန်တော် control ယူနေလိုက်ပြီးတော့ decode လုပ်လိုက်တာဟုတ်ကဲ့နော်အဲ့တော့ဆိုရတဲ့ Academy Institute ဘိုင်းနဲ့ CPU CPU ကနေပြီးတော့လွတ်တွက်ချက်မှုတွေလွတ်ဆောင်နိုင်စေရန်အတွက်နော်ဒီ instruction ကို decode လုပ်ဖို့လုပ်တယ်အဲ့တက်သူက control unit ကိုသွားပို့လိုက်တယ်နော် CIR ထဲကတန်ဖို့ဒီ CUC ပေါ့နော် control unit ကိုရောက်အောင်အဲ့တော့ CIR မှာတဲ့ဘယ်နှပိုင်းရှိလဲဆိုတော့နှစ်ပိုင်းရှိပါတယ်နော်ပထမက common တဲ့ဒုတိယကဘာလဲဆိုတော့ဒီ address တဲ့နော်အဲ့တော့ဒီဥပမာလေးမှာဆိုရင် NDA NDA 9လို့ရတယ်အဲ့တော့ NDA ဆိုတာကဘာလဲဆိုတော့loading လုပ်ပါလို့ပြောတာနော် accumulator ပေါ် memory ပထဲက data ကို accumulator ထဲကို loading လုပ်ပါလို့ပြောတာအဲ့တော့အဲ့ဒါကြီးဘာဖြစ်လဲဆိုတော့ command ဖြစ်ပါတယ်နော် 9 ဆိုတာကဘာဖြစ်လဲဆိုတော့ကျွန်တော်ဒီ location ပေါ်တနည်းအားဖြင့် address ဖြစ်ပါတယ်ကြားရရလား hello နားလည်ဟုတ်ပြီနော်အဲ့တော့ဒီမှာနှစ်ပိုင်းရှိတယ်ဆိုတော့ပြောတာဟုတ်ပြီနောက်တစ်ဆင့်ကျွန်တော်ဆက်သွားမယ်နောက်တစ်ဆင့်ကတော့ဘာလဲဆိုအမှန်တကယ်လုတ်လုတ်တဲ့ဆင့်ပေါ့နော်အဲဒီကတနည်းအားဖြင့်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ execute ကိုနော်အဲ့တော့ the data need to be executed this expression is location 9အဲ့တော့ NDA 9ကိုကျွန်တော်တို့က decode လုပ်လိုက်တဲ့အခါနှစ်ပိုင်းထွက်လာတယ်ဘိုင်းကကုတ်ဘိုင်းကကျွန်တော် data အဲ့တော့ NDA 9ကိုကျွန်တော်က NDA ဆိုတဲ့ကုတ်ကိုသူကြည့်လိုက်ပြီးတော့ဘာလို့သိသွားလဲဆိုတော့သူ့ကို loading ဆိုင်ရနေလို့သိလိုက်တယ်9ကိုကြည့်လိုက်ပြီးတော့သူလိပ်စာကိုသိသွားတယ်သိသွားတော့အဲ့ဒီလိပ်စာ9မှာဘာရှိလဲဆိုတော့သူကသွားပြီးကြည့်တယ် location 9ကိုသွားကြည့်တယ်ဘာကြည့်လဲ location 9မှာ8ဆိုတဲ့တန်ဖိုးရှိတယ်အဲ့တော့8ဆိုတဲ့တန်ဖိုးရှိနေတာဖြစ်တဲ့အကြောင်းမလို့အဲ့ဒီ8ဆိုတဲ့တန်ဖိုးကိုဘယ်ပေါ်သွားဆက်တင်လဲဆိုတော့ accumulator ပေါ်သွားဆက်တင်လဲ။နောက်ဒီမှာရေးရပါတယ်။ data needed to execute this expression is in location 9. နောက်ကျွန်တော် execute လုပ်ဖို့လိုအပ်တဲ့ data ဒီ memory ရဲ့ location အခန်းနံပါတ်9မှာရှိတယ်။အဲ့တော့အခန်းနံပါတ်9မှာရှိတဲ့ဟာကို MAR ကနေဆွဲယူလိုက်တယ်။ MAR ကနေနော် MAR ကဘာလဲဆိုတော့ကျွန်တော်က address တစ်ခုပဲ။ဆိုတော့ကျွန်တော် NDA ကိုနော်ခွဲလိုက်တဲ့အခါမှာကုတ်ကတစ်ပိုင်းထွက်လာတယ်။အဲ့ကျွန်တော်တို့ location နဲ့တပိုင်းထားတယ်အဲ့ location ကဘယ်ကိုပြန်ရောက်ပါလဲဆိုတော့ကျွန်တော် MARC ကိုပြန်ရောက်ပါတယ်နော်အဲ့တော့ဒါကကျွန်တော် address ပါတယ်ဒီဘက်ကလာတဲ့ address ကဒီကိုရောက်တယ်သူကသူ့သူ auto လွတ်လွတ်နေတာ182တွေနော်အဲ့ဒါကကျွန်တော်ဒီဘက်ကိုသွားတယ်အဲ့ဒီကောင်ကသူ့စီကိုကျွန်တော် copy ပြန်ကူးတယ် copy ကူးလိုက်တာနဲ့တစ်ခါတည်းဘာဖြစ်လဲသူက detect ရတယ်နော်ပြီးသွားလို့ရှိရင်သူကဒီဘက်ကဒီ code ကိုဒီ code ဖြည့်ပြီးတော့ရလာတဲ့ location ကိုဒီမှာသွားထည့်တယ်အဲ့တော့တော့ထိုက်ပြီးတော့ဒီကနေမှတစ်ချက်သူကဗာလေး memory data ရဒီ data ထဲကိုလာတယ်နော်အဲ့တော့နောက်တစ်ခုကဗာလေးဆိုတော့ဒီမှာကျွန်တော်တို့ဒီ memory address တပေါ်9ကိုသိပါပြီ9သိပါတော့9မှာသွားကြည့်လိုက်တယ်အဲ့ဆိုတဲ့တန်ဖိုးရတယ်အဲ့ဆိုတဲ့တန်ဖိုးဒီ data bus နဲ့ချိန်ဆက်ထားတဲ့ကောင်းလေးစီကိုပြန်သွားတယ် data bus နဲ့ဗာနဲ့ချိန်ဆက်ထားတယ် MDR နဲ့ချိန်ဆက်ထားတယ်ဆိုကြတယ်မို့ MDRC ကိုကျွန်တော် data bus တစ်ခါပြန်ရောက်ဘူးနော်ရောက်ပြီးသွားတဲ့အခါကျတော့ဒီ data ဒီကျွန်တော်ဘယ်စီပြန်ရောက်မလဲဆိုတော့နော်ဒီ accumulator စီပြန်ရောက်မှာပေါ့ဒါ container location 9 are read from memory memory ပေါ်မှာရှိတဲ့ location 9မှာရှိတဲ့ content ကိုသူကဖတ်လိုက်တယ်ပြီးရင် database ကိုသုံးပြီးတော့ MDRC ကိုပတ်ထည့်တယ်နော် MDR မှာသွားပြီးတော့ replace လုပ်လိုက်ပေါ့နော် replace ဆိုတာထပ်ပြန်လုပ်ရဒီငကော MDR မှာဗာထည့်ခဲ့လေထည့်ခဲ့တဲ့ဟာသူက replace လုပ်တော့ MDR မှာငကောထည့်ခဲ့တဲ့တံခိုးပျောက်သွားတယ်နော်ပြီးသွားလို့ရှိရင်အဲ့ဒီ MDA မှာ MDR မှာရှိတဲ့ဟာဒီနော် control unit ကနေပြီးတော့သူက decode လုပ်ပြီးတော့ကြရတဲ့တံခိုးဒီ NDA မှာရှိတယ်။အဲ့ဒီ NDA မှာရှိတဲ့တံခိုးဘယ်ကိုတန်းပို့လဲဆိုတော့ accumulator လို့ခေါ်တဲ့ ECC ဘောသူကတန်းပို့လိုက်။ရမနော်။အရှင်ဒီသဘောတရားလေးကိုနားလည်ရလား။ဟုတ်စီရ။နော် instruction cycle ကိုကျွန်တော်အသေးသေးပြန်ပြီးရှင်းပြတာပေါ့နော်။အဲ့တော့ instruction cycle နဲ့ပတ်သက်ပြီးရှင်းပြပြပါဆိုရင်ကျွန်တော်ကိုဒီ logic gate နဲ့ပတ်သက်ပြီးဖတ်ပေးပါ။နောက်ပိုင်းမှာဒီပုံလေးတွေဆွဲရမယ့်ပိုင်းတွေပါလာပြီ logic နဲ့ပတ်သက်တဲ့ပိုင်းလေးတွေပါလာပြီเนาะအဲ့တော့ဒီနှစ်ခုကိုဖတ်ပြပါပြီးကျွန်တော်တို့ပြန်ပြီးတော့ဆွေးနွေးကြတာပေါ့เนาะဒါ5မိနစ်အချိန်ပေးမယ်เนาะ
Hello, chào hả? Chào bài. Chào bài. Okay. Hello, bài là bài gì ra đây? Bài gì ra đây? Thì phiêu hoàng quên lý thêm bài gì ra đây? Okay, đây là yêu mì chì mẹ nó. Chú xin, chú tinh sản. Chú chì hoà là bài gì ra đây? I think the fashion of logic gate. Logic gate chong yi dai. Logic gate prama de chong phat chi ba ba le logic gate ya. Computer devices process data using logic gates. Aro digital device ga logic gate go ba lom le using so ro atong pyu me. Atong pyu pi lo ba lo de le process lo de de. Data တွေကို process လုပ်တယ်တဲ့နော် data တွေကို process လုပ်တယ်ဆိုတော့ data တွေနဲ့သူကလှုပ်လှုပ်လှုပ်အဲဒီကအမျိုးမျိုးဖြစ်နေတယ် program data လည်းဖြစ်နေတယ် instruction data လည်းဖြစ်နေတယ်အမျိုးမျိုးပေါ့နော်ဒီကဆိုလို့ရင်းကကျွန်တော်တို့က CPU ထဲမှာ program လေးတွေ running instruction လေးတွေ run နေကြချင်ရည်တဲ့နော်ဒီ data တွေကကျွန်တော်တို့က digital device ထဲမှာပါဝင်နေရတယ်ပဲလေအဲတော့သူတို့ကဗာလဲဆိုတော့ logic gate လေးတွေကိုအသုံးချပြီးလုပ်ပါပါလေတဲ့ဟုတ်ပြီနော်အဲတော့နောက်တစ်ချောင်းကဗာလဲလဲကြည့်ပါလားနော်နည်းနည်းကြိုးစားပြီးကြည့်ပါလားဗာလဲလဲနောက်တစ်ချောင်းကLogic gate ကဘာလဲလဲ Logic gates are electronic circuits that have one or more inputs which are processed to produce outputs which represent the values true or false ကျွန်တော် cross တွေအများကြီးပဲเนาะအဲ့တော့နောက်ကဘာသာပြန်မယ်ဆိုရင် true false ဆိုတဲ့ value နဲ့သူကကိုစားပြုလို့ရတယ်เนาะကျွန်တော်တို့ output ကိုထုတ်ပေးနိုင်တယ်เนาะတခုတမဟုတ်တခုထက်ပို့ပြီးတော့import လေးတွေကိုထပ်သွင်းပြီးတော့ဟမ်ဒီလုံးလုံးလို့ရတယ်နော် electronic circuit တခုဖြစ်တယ်လို့သူကပြောတယ်ရတယ်နော်အဲ့တော့နောက်တစ်ကြောင်းကကြားလိုက်ရောဗားတယ်လေနော်နည်းနည်းကြိုးစားပေးပါဦးနော်ဒါတစ်ကြောင်းဝင်ကြံပြီဟမ်ဒီဖြူရောင်ကွက်လေးပြီးပါဗားတယ်လေနောက်တစ်ကြောင်းက into logic gate is the form of an electrical signal represent by one or zero. အဲ့တော့ logic gate ကို import သွင်းနေဆိုရင် form ကဘာလဲ form ဘယ်လို form အနေနဲ့သွင်းနေတာလဲဘယ်လို form အနေနဲ့သွင်းလဲ logic gate ကို import သွင်းနေဆိုတော့ဘယ်လိုကိုယ်စံနဲ့သွင်းလဲ1နဲ့0တွေနဲ့ကိုယ်စားပြုလို့ရတယ်ဘယ်လိုကိုယ်စံအနေနဲ့သွင်းလဲ Hello ကြားရလား1 or 0အဲ့ဟုတ်တယ်လေ1 0နဲ့ကိုစားပြုရတဲ့ဘယ်လိုကိုစားအနေနဲ့တွင်း Electrical set ဟုတ်တယ်နော် logic gate ကို input တွင်တဲ့ပုံစံကတဲ့1နဲ့0တွေနဲ့ကိုစားပြုလို့ရတယ် electrical signal အနေနဲ့တွင်ပါလေတဲ့နော်ကျေးဇူးတင်ပါတယ်ကဲနောက်တစ်ယောက်နော်နောက်တစ်ယောက်ဘသူ့ကိုလဲချူးယွေလင်းနည်းနည်းလေးပြောပြကြည့်ပါဗားတယ်လေချူးယွေလင်းဟုတ်ရှိရလား yes တချင်း okay ပြောကြည့်ပါလားဗားတယ်လေဘာမှအကြောင်းကမပြောရလဲbefore a processor is created the designer will use diagram to show how logic gate are to be combined ဒီ combine ပေါ့နော်အဲ့တော့ processor စပြီးတော့မလုပ်ခင်မှာ designer တွေကဘာလုပ်ရလဲ logic gate တွေကိုဘယ်လိုပေါင်းစပ်မလဲဆိုတာကို diagram တွေကိုဘာလို့လဲ logic gate တွေဘယ်လိုပေါင်းစပ်မလဲဆိုတဲ့ diagram ကိုဘာလို့လဲ logic gate ဘယ်လိုပေါင်းစပ်မလဲဆိုတဲ့ဟာကို diagram တွေဘာလို့ကြားတယ် where use ဆိုတော့သုံးပြုသုံးပြုကြားတယ်ပေါ့နော် logic gate ဘယ်လိုလုပ်လို့လဲဆိုတော့ခေါ်ပြတဲ့ diagram တွေကိုသုံးပြုကြားတယ်ပေါ့နော်အဲ့တော့ different logic gate ဆိုတာအောက်ကဘာလဲလဲဒီချောင်းကဘာလဲလဲdifferent logic gate perform different types of operation အဲ့တော့ဆိုလိုရင်းကဘယ်လိုလဲတူညီတဲ့ logic gate တွေကဘာဖြစ်တယ်လဲမတူညီတဲ့operation နော်မတူညီတဲ့ operation တွေကို perform ဆိုတာလုပ်ဆောင်ကြတယ်ပေါ့ဟုတ်တယ်နော်အဲ့တော့ဒီညီဒီစာကြောင်းကိုကြည့်လိုက်ချင်ရင်ကျွန်တော်ဘာသိနိုင်မှာပြီလဲဆိုတော့ logic gate ကတစ်ခုတည်းမဟုတ်တော့ဘူး logic gate ဆိုတဲ့အမှအများကြီးရှိတယ်ပေါ့ဟုတ်ပြီနော်အဲ့တော့
ဒီတချောင်းကြောက်တယ်ရောဗားတယ်လေဒီချောင်းကဗားတယ်လေပြတာပြပါ Each logic gate is represented using its own tuple. Special table called table to show how each gate operate. Okay, okay, no. So logic gate ga aphile ba re shi le. Ba re le, ba re shi le, ba ma ko ba re shi le. Own tuple.နော်ကိုပိုင်းတင်ကြတာကိုပိုင်းစင်ပါဆိုတဲ့ဟာရှိတယ်နောက်တစ်ခုကဘာလဲ2 table လို့ခေါ်တယ်ဘာလဲ2 table လို့ခေါ်တယ်နော် special table နော်ဘယ်ရ logic gate နဲ့ logic gate နေမှာတဲ့သူတို့ကိုကိုစားပြုထားတဲ့ကိုပိုင်း symbol တွေရှိတယ်အမကြိုင်သူတို့ဘယ်လိုအလုပ်လုပ်တယ်လဲဆိုတာကို to show ပြတဲ့2 table လို့ခေါ်တယ် special table လေးတွေလည်းရှိပါတယ်ဒါရယ်နော်အဲ့ဒီမှာလေကျွန်တော်တို့နည်းနည်းလေးဘာပေါ့မသိတဲ့အချက်ကပါလေဒီကနော်ကျွန်တော်ဒီ processor တွေကိုဖန်တီးမှုပြုလုပ်ခင်မှာ designer တွေကနေပြီး logic gate တွေကိုဘယ်လိုဘောင်းဆက်ပြီးလုပ်မလဲဆိုတာကိုနော်အဲတုံးပြီးဘာပေါ့ diagram တုံးပြီးကြရတယ်ပေါ့ပြဖို့အတွက်ပဲ diagram တွေကိုတုံးပြီးကြရတယ်ဆိုရင်အချက်နော်ဒါပြီးတော့ကျွန်တော်တို့ခုနကလူငယ်တွေလုပ်တဲ့မှာပေါ့နော် CPU အကြောင်းကိုရှင်းပြတယ် register တွေကဘယ်လိုလုပ်တယ်ဘာညာတက်ကနော်အစုံပဲဒီရှင်းပြပါရယ် CPU ထဲမှာ fat decode institute ဘာညာတက်ရှိတယ်ရှင်းပြပါရယ်အဲ့ဒီဟာတွေအောက်ဆုံးမှာပါရှိတယ်ဆိုကျွန်တော်တို့အဲ့ဒီလောက်ဆောင်ချက်တွေလုပ်ဖို့အတွက်ဘာတွေကိုအဓိကအားထားရလဲ logic case လို့ခေါ်ရအရာတွေကိုအဓိကအားထားရအဲ့တော့ဒီကျွန်တော်တို့ဒီ video လေးတစ်ဖန်ကြည့်ရအောင်နော်အဲ့ဒါကပါလို့ပြော CPU ထုတ်လုပ်တဲ့အကြောင်းလေးရိုက်ထားတာနော်အဲ့တော့ဒီနေ့ကတော့ဒီ video file လေးကြည့်ပြီးတော့နားကြအောင်နော်ကျွန်တော်တို့ဒီမှာ how CPU is made နော်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်အောင်နော်ဒါကြည့်ပြီးရအောင်ကျွန်တော်နားလိုက်ရပြီဒါစင်ကျွန်တော် diagram လေးကိုဘယ်လို symbol တွေဆွဲရဲဆိုတော့ပြပါလိမ့်မယ် screen share တာမြင်ရပြီနော်မြင်ရပါတယ် okay You are about to experience a fascinating journey through the clean rooms of the semiconductor industry. See integrated circuits in the making at one of Global Foundry's chip factories. Let our experts walk you through the nanocosmos of the atom.World that normally remains hidden from our eyes. In the beginning is the circuit diagram. In the beginning, the circuit diagram. At design centers around the globe, experts collaborate to design circuit diagrams, sophisticated integrated circuits like microprocessors, high graphic processors, and wireless communications ICs. The next step is manufacturing.နော်ဒါရိုက်တာဆွဲပြီးတော့နောက်တစ်ချက်ကပါလဲဆိုတော့ကျွန်တော်ထုတ်လို့မယ်ပေါ့နော်အဲ့တော့ဘယ်ကနေထုတ်လို့မလဲဘဲပုံတွေတူပါရင်ပြလိုက်တယ် The disk substrates for the microchips are made from quartz sand and are called silicon wafers ဘဲတွေကမျိုး silicon wafer လို့ခေါ်တဲ့ silicon အချက်ပြားလေးတူပါထုတ် To make these wafers a huge monocrystal is drawn from purified silicon melt.The result is a perfect silicon lattice into which the transistors will later be fitted. However, impurities pose a threat to these flawless silicon crystals.
GlobalFoundries manufacturing must therefore take extensive precautions every time they enter our dust-free clean rooms. The result? Our wafers are fabricated in an environment that is more than 100,000 times cleaner than an operating theater. Completely free of dust, the silicon discs arrive at the clean room. Here, 25 wafers are packed into each hermetically sealed container and sent off on a journey that will take them through hundreds of manufacturing steps. Photolithographic techniques transfer the circuit structures to the wafers, rather like slide projection. The key to this whole process is a solid mastery of light. The silicon disc is spin-coated with a photosensitive resist. UV light transfers the circuit structures depicted on a mask to the wafer. The exposed parts of the resist are soluble and are removed by a developer. The transferred structures can now be used as a template. The unprotected parts of the water surface are etched away. The structures of billions of small current switches are generated on each wafer, tiny transistors. From the photolithographic stage, wafers move on to the ion implantation, where the electrical properties of the transistors will be specified. Here, the engineers make good use of one of silicon's most important properties. Silicon is a semiconductor, which means that its conductivity can change via a high precision emplacement of so-called dopant atoms. First, dopant atoms are injected into the silicon structures. These atoms then distribute randomly in the silicon lattice. At high temperatures, the doping atoms become flexible and take on a fixed position in the atomic structure. The complexity of manufacturing tiny transistors requires a clean room as big as two soccer pitches. While our people monitor the complex processes, automated manufacturing itself always takes place within hermetically sealed production lines. Copper dominates the next process step. The finest interconnect wires link up billions of separate transistors to form integrated circuits. Before that can happen, however, cleaning is essential for wafers, as particles lurk at every stage in the manufacturing process.
Before the copper is poured into the trenches for the interconnects, a barrier layer is applied. It helps to avoid short circuits and guarantees reliability. The trenches are then filled with copper. Finally, the excess copper is ground down to the edges of the trenches. This insulates each interconnect from the others. A microchip made of copper wiring established GlobalFoundries as the first company in the world to adopt copper in volume production. A foundation for the state-of-the-art multi-core processors that GlobalFoundries is introducing today in all product areas. To keep us on the leading edge of the world's chip makers, electron microscopes constantly monitor every step in the manufacturing process, down to the atomic structures of each individual transistor. In 2 months, the wafer is ready. Huge integrated circuits consisting of conductors with a length of multiple kilometers link up 100 billion transistors on numerous levels. And that in a space no larger than a fingernail. GlobalFoundries, the first truly global semiconductor foundry, located in the USA and Germany, Fab 1 in Dresden, and the future Fab 2 in Malta, New York. Together, they'll be two of the most advanced chip factories on Earth and a testing ground for the very latest microelectronic innovations from around the globe. The last production step in microprocessor manufacturing is the packaging of the chips. In preparation for this step, tin silver pellets are applied on the wafer. They will link the chip to the frame. Via the finest saw blades, the chips are cut off the wafer. The flip chip method is used to bond the chip to the frame, which is sealed with a cover. Hello, Jala. Hello. Okay, now you know, today the mobile number, no, my name is Chai. Can we jam? Goodbye, sir. Thank you, sir. Bye, sir. Bye. Bye.